တကယ်တော့ animation တိတ်မရှုပ်ဘူးတခြားလေးတဘောပေါက်သွားเนาะအခုကျွန်တော်တို့ဒီမှာလာပြီးတော့နောက်ထပ်တန်ဖိုးတွေပြောင်းခြင်းလဲပြောင်းလို့ရတယ်ဥပမာဆိုကြပါစို့ကျွန်တော် transformer RDD rotate ကိုကျွန်တော်တို့ကမူရင်း condition မှာ 0° လို့ကျွန်တော်ထားလိုက်မယ် DEG လို့အကယ်၍များ rotate move right move origin ကနေပြီးတော့ sorry မူရင်း rotate လုပ်လိုက်တာနဲ့360° ကိုပြောင်းလိုက်မယ်ဒါမှမဟုတ်ဘယ်နဲ့နောက်တစ်ချိန်ပြန်ပြီး button ကို click နေရင်တော့မူရင်း condition ဖြစ်တဲ့ 0° ကိုကျွန်တော်ပြန်ခေါ်သွားမယ်အဲကောင်ကကြတော့ ROTATE rotate y ပေါ့ကျွန်တော် rotate y ကစားကြည့်ရတယ်နော်အဲဘာမှမခက်ဘူးလွယ်လွယ်လေးပဲကျွန်တော်တို့ချက်ပြရမယ် move နှိပ်လိုက်တာနဲ့ဒီ rotate 360เนาะနောက်တစ်ချိန်ပြန်နှိပ် rotate ပြန်လှည့်သွားတယ်360များရဆိုကျွန်တော်က rotate ကို 90° ထောင်ထားလိုက်မယ်အဲဒါဆိုရင်အဲတော့မှတစ်ချက်နှိပ်တာနဲ့ 90° ထောင်သွားရတယ်မလား 90° ဆိုတအားများတော့မိတ်ဆွေကိုမြင်တာမှမဟုတ်ဘူးအဲတော့ကျွန်တော်က 80° လို့တစ်ချက်ပြောပြီးတော့နောက်တစ်ခေါက်ပြန်လှုပ်ပြမယ်တစ်ချက်ထောင်လိုက်တာနဲ့ဒီမှာထောင်သွားတယ်မလားပြန်နှိပ်လိုက်ရင်ပြန်ကြောက်သွားတယ်။ဟောင်းလိုက်တာနဲ့ပြန်တော့တခါလေးကမေးဆို perspective ကစားခြင်းနဲ့ဒီမှာလာပြီးတော့ perspective ကစားထားလို့ရတယ်။မိဘကနေပြီးတော့ကျွန်တော်လာပြီး perspective ကစားပေါ့။ဟောဒီမှာလာရေးတာမေးဆိုကိုတမျိုးမထင်နဲ့တော့ကျွန်တော်အချိန်မှအားလုံးတက်လာပြီးတော့အလွယ်ပဲလုပ်လိုက်တယ်နော်။ဒီမှာ perspective ကစားထားရဲ move ဆိုရင်အဲတော့နည်းနည်းဟိုးသားဘယ်လိုလဲအပြင်ကိုကြွတက်လာလေ။ဒါဒီမှာ perspective မှာကျွန်တော်က transform origin ကိုမတက်မှန်ရဘူး။ကဲ transform origin ကိုတက်မှန်ရင်တော့ပြက်နာမရှိဘူး။ဒါပေမဲ့TIRSF1 transform origin origin မရဘူးတော့เนาะ transform origin error ရှိတယ်เนาะ okay အဲ့တော့နောက်ကြိုက်ကျွန်တော်လုပ်ကြည့်မယ်ကျွန်တော်တစ်ချက်တော့ကြည့်လိုက်အောင်မယ် angular documentation ပါလေเนาะဒါကတော့ rotate လုပ်တဲ့ပုံပေါ့မိတ်ဆွေအများကြီး rotate လုပ်ခြင်းနဲ့လုပ်ပေါ့ဟိုတော့ပြီးတော့တခြားတန်ဖိုးတွေလည်းကျွန်တော်ကစားကြည့်လို့ရပါတယ်ဥပမာ SCAN scale ကိုမိတ်ဆွေမူရင်းကိုဟိုအပြောင်းလဲမှာ scale ကို3လောက်ထားလိုက်3မထားပါနဲ့ 1.2 လောက်ပဲထားလိုက်မူရင်း condition မှာဆိုကျွန်တော် SCAN scale ကို original condition မှာ1ပဲပြန်ထားလိုက်အဲ့ဒါဆိုကျွန်တော်ဘာလုပ်လို့ရပြီလဲနှိပ်လိုက်တာနဲ့ scale up ဖြစ်လာမယ်နောက်တစ်ခေါက်ပြန်နှိပ်လိုက်ရင် scale down ဖြစ်သွားမယ် scale up scale down ဆိုပြီးကစားကြည့်လို့ရတယ်ဟုတ်တယ်မလားအဲ့တော့ရေးတဲ့နေရာတော့မိတ်ဆွေလွယ်လွယ်လေးပဲတခြားလေးနည်းနည်းအအောင်စိုက်ဖို့လိုတာနံပါတ်1ကကျွန်တော် trigger TIGG ရဲ့ trigger trigger ပုံမှာကျွန်တော် animation နာမည်ကိုပေးအဲ့တော့ကျွန်တော်က my animation လို့ပဲပေးထား animation လို့ပဲပေးထားတယ်အဲ့မှာကျွန်တော်တို့ကကျွန်တော် conditional state တွေ state တွေနဲ့ transition တွေကိုအားလုံး animation တွေအားလုံးကိုဒီထဲမှာ array အနေနဲ့လာကြည့်ညာမယ်နံပါတ်1ကကျွန်တော် state ကိုကြည့်ညာမယ်ဆိုရင်မှာ state က2မျိုးရှိမယ်ပေါ့ဥပမာကျွန်တော်အောက်မှာတက်မှတ်ခဲ့တဲ့အတိုင်းပဲ move move MOVEYG origin မူရင်း condition ကိုပြန်သွားမယ်ဆိုတဲ့ state မျိုးရှိမယ်သူကတော့ style ကကြတော့တမျိုးတက်မှတ်မယ် style ထဲမှာတော့ကျွန်တော် object အနေနဲ့တက်မှတ်ဖြစ်တဲ့ကြောင့် object တက်မှုပေးထားပြီးအစင်မီ column ပေးထားလိုက်အမှကျွန်တော်ဘာပေးချင်တာတော့ transform ပေးချင်တယ်ဒါကတော့ CSS3 မှာဟိုအထူးခက်တာမဟုတ်ဘူး CSS3 လေးလာဘူးလူတွေကောင်းကောင်းသိရလေနော်မလေးလာဘူးရင်သွားလေးလာမိတ်ဆိုရ Angular ကိုဟိုဘယ်လိုလဲစလေးလာခဲ့ Angular နဲ့စရတယ်ဆိုတော့ကျွန်တော်မမြင်ဘူးနော်လူတိုင်းကတော့ကျွန်တော် HTML CSS တွေ HTML5 CSS3 JavaScript jQuery jQuery LaTeX Boostra အဲ့လိုတဖြည်းဖြည်းလာတဲ့လူတွေချင်းချင်းပဲလေနော်မိတ်ဆွေကြမှာအဲ့ဒီချင်း angular ဆိုရင်တော့ဒါအတော်လို့ပဲကျွန်တော်ပြောမှာထားလိုက်ပါတော့အဲ့ transform ကကျွန်တော်ကဘာလို့လို့ရလဲဥမာ scale ဆိုရင်လည်း scale ဆိုပြီးတော့ origin မှာဆိုရင်ကျွန်တော် one ပဲထားလိုက်မှာဟုတ်တယ်မလားအဲ့မှာမှနောက်ထပ်ကျွန်တော်လာပြီးတက်မှတ်မယ်ဒီမှာတက်မှတ်တဲ့အခါကျရင်ကျွန်တော် single quote ကိုအားလုံးအုပ်ထားဖို့လိုတယ် property ကိုမဟုတ်ဘူးမြဲ value မှာတော့အကုန်လုံးအုပ်ထားအဲ့တော့နောက်ထပ် condition ကကြတော့ move origin ပြီးရင် move right ရှိရဟုတ်တယ်မလား၎င်း move right ကိုလည်းကျွန်တော်က style နဲ့တက်မှတ်မယ်ဒီ style ကြီးအလုံးက object ပဲဖြစ်တဲ့ကြောင့် curly bracket နဲ့အုပ်ပြီးတော့သူ့မှာလည်းကျွန်တော် TIN serve one transform ကို xian scale မှာ 1.3 လောက်ထားလဲရတယ်ဒါပေမဲ့မိတ်ဆွေခဏကြာပြန်လာတွေ့ရမယ်ကျွန်တော် button ကိုအုပ်အောင်နှိပ်ရှာမရှိတော့ဘူးလေနော် okay state ပြီးသွားရင်ကျွန်တော်ပါရှိလေ TIN sign TIN transition မှာတော့ကျွန်တော်က transition ဘယ်လိုလုပ်မှာလဲ up down လား down ပဲလား up ပဲလားအဲ့ဒါကိုကျွန်တော်တစ်ချက်ပြင်ရမယ်အဲ့တော့ move origin ကနေပြီးတော့ move origin ကနေပြီးတော့ up down ဆိုရင်ကျွန်တော်နှစ်ဖက်လုံးကိုမြားထိုးပြီးတော့ move right ကိုသွားမယ်လို့ဟုတ်ပြီနော်အဲ့မှာကျွန်တော်က number 1 sorry animate ကကြတော့ animation ရဲ့ timing ကိုကျွန်တော်ထည့်ရမယ် animate animate မှာထားရပါထည့်ရမှာဆိုတော့မူရင်း condition မှာဘယ်နှမိနစ်အတွင်းကျွန်တော်တို့က animation အလုပ်လုပ်မှာလဲဘယ်လောက် millisecond အတွင်းပေါ့နော်အဲ့တော့ကျွန်တော်က500 millisecond အတွင်းအလုပ်လုပ်မယ်အလုပ်လုပ်မဲ့ animation ရဲ့ဘယ်လိုလဲဟာ animation ရဲ့ name လား animation name ကိုကျွန်တော် x name လို့ကျွန်တော်ပေးထားလိုက်ဒါ name တော့မဟုတ်ဘူးနာမည်ကျွန်တော်မေ့နေလို့နော်ဒါလေးပဲကိုကျွန်တော် refresh လုပ်လိုက်ဒါမှလာနှိပ်ကြည့်လိုက်အလုံးမလုံးဖြစ်နေမိတ်ဆွေကြည့်လိုက်ကျွန်တော် refresh လုပ်ပြီးနောက်ချိန်လာနှိပ်ပြန်ဘာမှမလုပ်ဘူးဘာကြောင့်လဲဆိုတော့ကျွန်တော်က my animation ကိုပေးထားတယ်ဒီဘက်မှာ my animation ပဲ state လဲမှန်တယ်အဲ့ဒါဆိုကျွန်တော်တို့က
move origin ဆိုပြီးဒီမှာ live copy ကူရမယ်ဒါလည်းမမားအောင်လို့ပြီးရင် move origin ကိုအောက်မှာလည်း copy တွားကူရမယ်မမားအောင်လို့ move origin ပြီးရင် move right ကိုလည်း copy တွားကူထားမယ်အားကဲ့ move style transform key 1နဲ့ပြီးတော့ key 3ကိုကျွန်တော်တို့ကရွှေ့မယ်လို့ပြောထားတယ်အဲ့တော့ဒီခေါက် live စမ်းကြည့်အောင်ကျွန်တော်က refresh ပြန်လို့ scale 1နဲ့ scale 3ကိုရှင်းရမအောင်မြင်ဘူးဒါဆိုကျွန်တော်က function after နှိပ်ပြီးတော့ကြည့်လိုက်အားလုံးကပြဿနာမရှိဘူးဖြစ်နေဒါဆိုကျွန်တော်ရေးရတခုခုမှားပြီ trigger animation square state move origin move origin နဲ့ပြီးတော့ move right ကိုနော် transition ကအဲ့တော့အကယ်၍များ state က move origin ဖြစ်နေတယ်ဆိုရင် move origin ကနေ move right ကိုသွားဒီအောက်ကတော့မားနေရအကြောင်းမရှိဘူးဒီဘောကပဲကျွန်တော်တစ်ချက်ပြန်ကြည့်ရမှာstate move origin မှာ style ကတော့ transform key scale key 1ဒီမှာတော့ tren sfor အောက်မှာလည်းမှားတယ် tren sfor transform เนาะโอเคအဲ့တော့နောက်တစ်ခေါက်လာကြည့်ကြည့်အောင် transform refresh name ခံအောင်โอเคမှားနေစေပဲเนาะအဲ့ transform မှာကျွန်တော်တို့ဗာပေးခဲ့လဲ scale key 1ဒီမှာတော့ tren sfor transform မှာ scale 3 okay get transition din transition မှာ move origin ပြီးရင် move right animate က5 millisecond easing that should be walk နောက်တော့ကျွန်တော် refresh လုပ်ပြီးတစ်ချက်ပြန်ကြိုးစားကြည့်မယ်အလုံးမလုံးကျွန်တော်ရေးရတခုခုမှားသွားလို့เนาะအဲ့တော့တခြားလေးတစ်ချက်ပြန်ဆက်လိုက်မယ်ကျွန်တော်ဘယ်နေရာမှားလဲဆိုတော့လေเนาะ okay ရှားတော့မတွေ့ဘူးဖြစ်နေမတွေ့ဘူးဆိုတော့ကျွန်တော်နောက်တစ်မျိုးကစားကြည့်မယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်စကီးကြောင့်ဖြစ်တာလားဆိုတော့တည်ကျင်လို့နော်နည်းနည်းပဲကြည့်ကြည့်မယ် 1.2 လောက်ပဲကြည့်ကြည့်မယ် 1.2 လောက်ကြည့်ကြည့်မယ်ဆိုရင်တစ်ချက်နှိပ်လိုက်1.2 လည်းအလုံးမလုံးအဲ့တော့ကောင်းကောင်းလေးမှားနေပြီတော့ဒီမှာလာပြီးတစ်ချက်ပြန်ဖြတ်တာပြီးတော့အမြန်ပြန်ရေးလိုက်မယ်အမြန်ပြန်ရေးဆိုပြီးမဲ့ trigger မှာကျွန်တော်တို့ကဟုတ်ပြီ curly bracket နဲ့ state ကိုကျွန်တော်တို့က move origin ရှိတယ်၎င်းကဘာလုံးမှာလဲဆိုတော့ comma can style အလုံးလုံးမှာ style ကဘာလုံးမှာလဲဆိုတော့ကျွန်တော်တို့က style style din sfor transform မှာ din sld translate ကိုဟိုကျွန်တော် translate ကိုမူရင်းခြေနေရနေ move origin ဆို0 pixel ပဲပြန်ထပ်ထားမယ်အဲပြီးရင်သူ့ကိုကျွန်တော်က single code ထဲမှာထည့်ရမယ်ဒါပြန်လာမရှိဘူးပြီးတော့ကျွန်တော်ကနောက်ထပ် state တစ်ခုထည့်မယ်သူကကြတော့ကျွန်တော် move ing derive သူမှလည်းကျွန်တော်က style ထည့်ထားမယ် long style မှာ curly bracket နဲ့သူက transform translate မှာပေါ်ပဲတော့ကူးလိုက်တော့မယ်ကိုကျွန်တော်က20 pixel ရွှေ့ခိုင်းမယ်ဟုတ်တယ်မလား move right ကိုပြီးတော့မှကျွန်တော် comma can din si din1 transition transition မှာကျတော့ကျွန်တော်ဘာလုပ်မှာလဲ animation နေစထည့်လို့ရပြီအဲ့တော့စထည့်မယ်ဆိုတော့ကျွန်တော်ဘယ်ကနေရွှေ့မှာလဲ move move origin ကနေပြီးတော့ hurry move right ကိုရွှေ့မယ်လို့ကျွန်တော်ပြောရွှေ့တဲ့အခါကျရင်ကျွန်တော်တို့က animation ကဘယ်လိုလုပ်မှာလဲဆိုတော့ဒီမှာ animate နဲ့လာတက်မှတ်ပြီးတက်မှတ်ပြီးမဲ့ animation က500 millisecond ease in ease out ကြိုက်တာထည့်လိုက်ကျွန်တော်ဒီတော့ကျွန်တော်လာပြန်ရွှေ့ကြည့်အောင်လာပြီးတစ်ချက်နှိပ်ရင်အမရွှေ့ဘူးဖြစ်နေတယ်ဘာကြောင့်လဲဆိုတော့ my animation ကိုတစ်ချက်လာပြီးဒီမှာလာပြောင်းထားကြည့်နာမည်ကိုအဲ့ဒါလည်းကျွန်တော်မရွှေ့ဘူး perspective ကိုလည်းကျွန်တော်ခဏလေးဖြုတ်ထားလိုက်တော့မယ်နော်ဟုတ်လား okay ဒီမှာတစ်ချက်လာနေမရွှေ့ဘူးမရွှေ့တော့ကျွန်တော်ဒီမှာ clock စ img flu ကိုလည်းကျွန်တော်တစ်ချက်ပြန်ရွှေ့ထားပြန်ဖြုတ်ထားလိုက်မယ်တစ်ချက်နှိပ်သူမရွှေ့ဘူးဖြစ်နေမရွှေ့ဘူးဖြစ်နေတော့ကျွန်တော်အမှားအကြီးမှားနော်အဲ trigger animation state move origin မူရင်း condition မှာ move origin ရှိတယ်သူက transform မှာ translate လုပ်လိုက်မယ် transform din sfor transform din sfor transform နော်ဒီမှာလည်းကျွန်တော် transform လို့ပြန်ပြောင်း or transform slow mo မှားရတာပဲကျွန်တော်ဒီမှာနှိပ်လိုက်ရွှေ့ပြီနော် okay my bad မလာပြီကျွန်တော် control z နဲ့ပြန်ခေါ်ထားလိုက်အောင်နော် transform slow mo မှားနေတာကျွန်တော်အဲ့ဒါကိုတခြားတတိမထားမိဒီမှာတစ်ချက်ပြန်နှိပ်တစ်ချက်ပြန်နှိပ်အားလုံးအလုပ်လုပ်တယ်နော်စိတ်ကြိုက်လုပ်ကြည့်ပေါ့ဗျာတခြားတန်ဖိုးတွေအားလုံးလည်းမှားသွားတော့ကျွန်တော်ဒီမှာပဲတစ်ချက်ရက်လိုက်တော့မယ်